မီတာကဒုမြင့်ကောက်ခံပြီးတဲ့နောက်ရန်ကုန်တိုင်းဒေသကြီးမှာမီသုံးဆွဲယူနစ်23တန်းကျော်ရှုံးနေခဲ့ကမီတာကတောင်းခံငွေကျပ်တန်ပေါင်း 36,000 ကျော်ပိုမိုတောင်းခံနိုင်ခဲ့တယ်လို့စက်တမလ9ရက်နေ့ကအလုံမျိုးနယ်မှာရှိတဲ့ရန်ကုန်လျှက်စစ်ဓာအပေးကော်ပိုရေးရှင်းမှာပြုလုပ်ခဲ့တဲ့သတင်းစာရှင်းလင်းပွဲကနေသိရပါဗျ။ဇူလိုင်တရနေ့ကစတင်ပြီးဓာအားကဒုမြင့်ကောက်ခံမှာဖြစ်ကြောင်းကြေညာပြီးတဲ့နောက်ရန်ကုန်တိုင်းဒေသကြီးမှာမီသုံးဆွဲသူ 1.38 တန်းဟာမီသုံးဆွဲမှုရောင်းနေခဲ့ကြောင်းဇွန်လထက်ဇွန်လလမှာသုံးဆွဲယူနစ် 21.6 တန်းရောင်းနေခဲ့တယ်လို့သိရပါဗျ။မီတာကတွေတိုးပြီးကောက်တဲ့အပေါ်ကြားသိတဲ့ယူနစ်နဲ့ပတ်သက်ပြီးရန်ကုန်လျှက်စစ်ဓာအပေးကော်ပိုရေးရှင်းကအထွေထွေမန်နေဂျာဘန်နာရီဒေါ်စိုးစိုးနွေကအခုလိုပြောပါဗျ။ဟုတ်ကဲ့ဟိုအခုကျွန်တော်တို့ဒီမှာတော့ဟိုအိမ်လုံးလုံးနဲ့မျိုးစားတော့ပို့ပြီးတော့ရပါတယ်24ဒီနေရပို့ပြီးတော့ရရှိပါတယ်ဟိုအိမ်လုံးမျိုးစားပို့ပြီးတော့ရရှိတာတော့17ဒီနေရပို့ပြီးတော့ရရှိတယ်ပေါ့နော်အဲ့မှာကျွန်တော်တို့ကဒီမှာတော့ဟိုခြေကလူငန်းစားအနေနဲ့ပေါ့နော်ကျွန်တော်တို့ခြေကလည်းဖုန်းဆက်5ယူနစ်3ထုတ်ရတူတာ25ရာခိုင်26ရာခိုင်လုံးခန့်ရှိပြီးတော့အများဆုံး1255ချက်ပို့ပြီးတော့အင်းထက်တော့ပို့ပြီးတော့ခုံကြတယ်ပေါ့နော်ပို့မှုကြတယ်ပေါ့နောက်လူလက်တန်းစားတွေဆိုလို့ရှိရင်55200အထိအုံပြုကွာ38ရာခိုင်နှုန်းရှိပြီးတော့အနည်းဆုံး2250ရာနေပြီးတော့သူက1050တော့ပို့မှုပြီးတော့ဟိုတိစောင်းလုံးရမှာဖြစ်ပါတယ်200ချက်ဟိုမီးသုံးတဲ့လူတွေကတော့36ရာခိုင်နှုန်းရှိပြီးသူရဲ့သုံးဆွဲတဲ့ဘုံတွေပြီးတော့ဟိုပို့မှုတိစောင်းရမှာဖြစ်ပါတယ်ရှင်ဒါပေမဲ့ဓာအားကနှုတ်ထားပြောင်းလဲကောက်ခံမှုအရတောင်းခံငွေဟာငွေကျပ်တန်ပေါင်း 36,881.24 တန်ပိုမိုတောင်းခံနိုင်ခဲ့ကြောင်းပိုမိုတောင်းခံရရှိတဲ့ဓာအားကတွေဟာအိမ်သုံးမဟုတ်တဲ့အမျိုးအစားလျှက်စစ်ဓာအားသုံးဆွဲသူတွေထံကအများစုဖြစ်ကြောင်းဒါကြောင့်အိမ်သုံးအမျိုးအစားလျှက်စစ်ဓာအားသုံးဆွဲသူတွေအနေနဲ့ဓာအားကပေးဆောင်ရမှာဝင်တော့ဝင်ဖို့မဖြစ်ကြောင်းသတင်းစာရှင်းလင်းပွဲမှာရန်ကုန်လျှက်စစ်ဓာအားပေးကော်ပိုရေးရှင်းကထုတ်ပြန်ခဲ့ပါတယ်ဓာအားကတွေပြင်ဆင်ပြောင်းလဲလိုက်တာနဲ့ပတ်သက်ပြီးရန်ကုန်လျှက်စစ်ဓာအားပေးကော်ပိုရေးရှင်းကဥက္ကဋ္ဌဖြစ်သူဦးမောင်မောင်လက်ကအခုလိုပြောပါတယ်ရားတယ်လို့လည်းကျွန်တော်အနေနဲ့ဒါဟုတ်မတတ်ဖတ်လို့ပါဘူးဒါဟုတ်ဒီဟာကတော့ဒီနှုတ်ထားအနေထားရအောင်ကျွန်တော်တို့ကမိသားအီစီယာနိုင်ငံတွေနဲ့ဆက်လုပ်ခြင်းကျွန်တော်တို့ကကြောနေတဲ့အနေထားလေးဒါဟုတ်ဖြစ်ပါတယ်เนาะအဲ့တော့ဒီခုနကပြောတော့ပေါ့ဒီစက်မှုလုပ်ငန်းတုံးတွေကတော့သူကပို့ပြီးတော့ကွာလုပ်တယ်ပါကြဆိုတော့ဒါတည်းကတော့ဟုတ်လားအနေချင်းကတော့သူတို့ဒီဟာကိုเนาะဒီကုန်သူတို့ရဲ့ကုန်ထုတ်လုပ်မှုဟာတော့เนาะဒီခုနကလောကဘာညာအဲ့ဒီပုံအောင်ပြီးပြီးတော့မှနည်းနည်းအဆက်တော့ဒါကိုရှိမှာပေါ့ဒါပေမဲ့ကျွန်တော်တို့အနေနဲ့ကတော့ဒါကိုသိပြီးတော့မှเนาะစူးစူးဝါးဝါကျွန်တော်တို့အနေနဲ့ရှိပါဘူးတော့တီးတီးခြားခြားချွေတာပြီးတော့မှတုံးမယ်ဆိုလို့ရှိရင်ဒီတိုင်းပဲကျွန်တော်တို့ဒါကိုအော်မြင်မြင်နဲ့ဒါကိုဆောင်ရွက်သွားနိုင်မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကအများကြီးလုပ်နိုင်မယ်သူကအများကြီးကျွန်တော်တို့ကလုပ်ဖို့လိုမယ်ဓာကဒုမြင့်ကောက်ခံမှုကြောင့်အိမ်သုံးအမျိုးအစားဓာကပေးဆောင်မှုအနေနဲ့အခြေခံလူရန်းစားတွေအနေနဲ့လဆင်တယူနစ်ကနေ85ယူနစ်အထိမီးအသုံးပြုသူ26ရာခိုင်နှုန်းရှိပြီးအများဆုံးငွေကျပ်1,185ကျပ်သာပုံမှန်ကျခံရမှာဖြစ်ကြောင်းလူလက်တန်းစားအနေနဲ့လဆင်ယူနစ်85ယူနစ်ကနေယူနစ်100အထိအသုံးပြုသူ38ရာခိုင်နှုန်းခန့်ရှိပြီးအနည်းဆုံး2,250ကျပ်ကနေအများဆုံး1,050ကျပ်သာပုံမှန်ပေးဆောင်ရမှာဖြစ်တယ်လို့သိရပါတယ်